ကဲကဲကဲဟယ်လိုဟယ်လိုစဝါဒီခတ်ထုကောအင်တာနက်ရှင်နယ်ဒစ်စတုံးတောင်ပြည်နေပြန်လေကကျိုးဇူလိုက်တာကတော့နော်ဘောစီနောင်နေတော့ဟုတ်ကဲ့ကျွန်တော်လာဟုတ်လောလောလေလိုက်လောလောဟုတ်လာလေအဲ့မှာသူအောက်လာဒီပါကဲအားလုံးပဲမင်္ဂလာပါဗျာเนาะဒါကတော့ကျွန်တော်တို့ဆက်ပွဲ2-3ကိုလုံတော့ကကြောထားတယ်ဗျာဒီပွဲက2-3ပွဲပါเนาะဟိုဘက်ကကိုဘူကြီးရဲ့ဝဏ္ဏရဲ့လှိုင်းသားကြောင်းသားဒါမှမဟုတ်ဟိုဘက်ကကိုဘူကြီးရိုးရိုးထိုးဟိုကိုဘူကြီးတယောက်ထိုးဒီဘက်ကလူရဲစာပင် open control ပိတ်ကောင်းချုပ်ပိတ်ကိုလုံလက်ပစ်ပိတ်အဲ့လိုမျိုးကဲကိုလုံနဲ့တူတာတော့တယောက်တဝက်စီတယ်ဗျကြီးတယ်ရတော့เนาะဟိုမှာတူတာပြောသွားတယ်သူတို့ဘောစီရောเนาะကိုစောချီရဖယ်ပေးပါဦးလို့လိုင်းတာဘက်ကဆိုမရသေးဘူးညီလေးအကိုစားပြန်ဦးတော့ဆိုတော့အေးဟုတ်တယ်ကိုကျော်ကောင်းတော့ဆိုတော့လိုင်းတာအားကြီးပဲထွက်နေကြီးတယ်ကောင်းတော့ကောင်းတော့တာအေးဟုတ်တယ်ကဲဒါကတော့ကျွန်တော်တို့စာပင်ချုပ်မျိုးပေါင်း185မျိုးပိုင်ဆိုင်ထားတဲ့ကိုလုံပဲဖြစ်တယ်ဗျာဘယ်လောက်လဲကနားရရပဲဘယ်လောက်မင်းနိုင်တာဒီမှာကြမင်းကကြီးပွဲမှာပြန်ရှုံးထားရောတဲကကြီးပွဲမှာပြန်ရှုံးတာတော့မကြီးမကြီးအားဒီမှာငါပို့တာမင်းကြည့်ဦးမင်းရဲ့38ပေးတာလေအဲ့ဒါရေတော့ကျင်ရောက်ပြီလေအဲ့ဒီမင်းကြူယူထားတာလေဟိုတော့တေးရောနှောက်ရောက်တယ်အဲ့ဒီကမင်းကမင်းသားနဲ့ယူတာ38တော့ပို့လိုက်တယ်အဲ့မှာလေမဟုတ်လေမလို့မဟုတ်အောင်ကြည့်ဦးမင်းအောက်ထဲမှာမဟုတ်လေဒီမှာဒီမှာဘယ်ရောငါ့လက်မထောင်ကြည့်ဒီမှာမင်းကတော့ဘာလို့တောင်းပေးသေးတယ်တောင်းပေးလိုက်တော့ဒီတောင်းပေးလိုက်တော့တောင်းပေးလိုက်တော့အေးလို့အေးလို့အေးလို့မဟုတ်လေမင်းမင်းကြီးကုလာမားလေငါကြီးလားဟောကနေပါယူတယ်ဟောကနေပါယူတယ်ဘာလို့လဲဘူးဘူးလေးမင်းကကြီးပကကကြီးကြီးပဲအဲ့မှာ68ဆိုနေတာနေယူလိုက်တာမဟုတ်ဘူးဘယ်ရလားဖုန်းနဲ့ပြီးတော့မင်းတူတူတိတိပြောသွားတဲ့ဟာမင်းပို့တာဆိုတော့ငါ့ကိုသူများယူနေပြန်မင်းတော့ပေးလိုက်တယ်ဒီမင်းပြန်ပေးတာမင်းတော့နေနေယူလိုက်တာဟုတ်ဘူးအပို့ထားတဲ့နိုင်ချိန်ကိုကြည့်ဦးခမင်းစားတဲ့ချိန်မှာမဟုတ်ဘူးအဲ့မှာကဘလူးနိုင်နဲ့ရှိမနေအေးလေကဘလူးဘက်ကမင်းလက်မထောင်ထားတာပဲမတွေ့ဘူးကောင်းတော့တော့နဲ့ဘာမှမကြည့်နေတော့ဘူးကျောင်းတော်တော်နဲ့လက်မထောင်ထားပြီးတော့ဘာမှမကြည့်ဆိုငါဘယ်လိုပြောอ่ะအဲ့မှာလက်မနှစ်ခါတောင်ထောင်တာတစ်ခါတော့မဟုတ်အဲ့ဒါကြောင့်ငါမင်းကြောင်နေတယ်ဒီကောင်ငါ့ကိုလည်းပတ်စံမပေးပဲဘယ်လိုပြောလို့ငါ့ကိုလွှဲခိုင်းနေလဲပေါ့အဲ့မှာပဲမင်းကိုယ်တိုင်လက်မနှစ်ချနှစ်ခါတောင်ထောင်ထားသေးတယ်မင်းပြီးရင်တစ်ခါပြန်ပြောမယ်လို့ပြောတယ်လေငါပြောတယ်မင်းတကယ်လို့အဲ့ဒီမှာ level ပေါက်နေတယ်အေးလေပဲပေါက်နေတယ်ကိုလုံကလေပဲရထားတယ်မင်းကိုလုံကြီးကနေလေပဲယူချင်ယူတော့ငါပြောသေးတယ်လေမင်းကမင်းဒီမှာပဲယူမယ်ဆိုတော့ငါပို့မယ်လေအေးဟယ်လိုပြောပါညဦးကြီးကိုဘိုးကြီးဘက်ကပဲကြီးရင်လည်းကြီးရတက်ရင်လည်းတစ်ဖက်တက်ပြီးရင်လည်းရှုံးရောအဲ့လိုတွေဖြစ်နေမာရှေ့ရထောက်လာကိုလို့အေးအေးအေးဒီလောက်ပဲနော်လိုင်းထွင်နေတယ်ဆော့ပေးမယ်လို့ဆနာမျိုးတော့ပြောနေတာဥမာလေးတောင်းလေးအဲ့ဒီဘာသာမပိုင်းဘူးကျောင်းသားအဝင်ထည့်ထားခဲ့ပြီဗျတူတဝေးတွားခဲ့တယ်ကဲအမတ်ကတော့ကျွန်လက်အော်လာမသိနော်ကျွန်တော်ကြည့်အောင်အဲ့တော့ဘေးကြီးကြီးညင်းနေပြီနော်ဘေးကြီးညင်းနေပြီဟာအပြီးလေမှန်တယ်အမှတ်1လက်ပါနော်ကျွန်တော်တို့ဒီနေ့ချင်းပွဲတွေမယိုးသားဘူးတဲ့ဟုတ်လားဘောစီရေတော့ကျွန်တော်ကတော့အဲ့လောက်ထိလဲဖတ်မတတ်ဘူးဗျာသိပြီတော့ကိုစိတ်ထဲမတင်ငါဟုတ်ထင်တော့မစော့ကြပါနဲ့เนาะဒါကျွန်တော်ကတော့ဒီလောက်ပဲပြောလို့ရပရိသတ်တွေဘက်ကလည်းကျွန်တော်ကလိုက်ပြောတာချင်းမရှိသလိုကသားသမားတွေဘက်ကလည်းကာပြောတာမျိုးတွေမရှိပါဘူးเนา
哎，你来表吧。哎。哎，哥哥一般有没表了？哎，都来。你话说嘛，哥哥一般有没流行？哥有回来没？都大把年有忙没？哎哎，不能离了。不能离，都回来没？有耶了。都回来几万呢？都大把都离呢。哎，有没呢？你来那里，下边呢？高来的哈，那个 YouTube 来那江那边的那唱也比你那唱也比。现在呢？别我困了，比马车少。胡他给比边喏，可不一马点他比。江大。来嘞，过路地龙米啊！地龙的。今年地都呢，来大家对南方嘛啦。哎，保底表吧。阿玛嘎 ，one three。啊 ，one three 哟，就那靠边没保底表有不嘞？给阿拉做喏，就那路兰大亚巴嘎东岛老西那边喏，地不挨嘛喏。兰大亚得得嘛嘞，都苏拉完了。Hello。别了你，来哪都没压的，别你都到那看你，咋了嘛？这屋里没洗的，工人保安这灯老熄没的。给，哥不一杀别，工人的麻烦闹他那边喏，都打。给，我拿了都打耶。刚才带的亲我，都这么提给妈呗，因为我提难挨的多。妈不老实嘞，你哥。啊，妈明天来了，跑这里去多少遍？来，大伯有没你过的？跑来三米加八的呢，三来半米加八的呢，喏。来，大伯有没你过的？所以喏，没压着吧？我。来，大伯个，妈熬个所以喏嘛，来，大伯别洗了别。Hello， 哥爷。好，表吧，哥爷。呀。我也是超的到包多一点，但等于老西巴的，也是的。哎，来大家不会的，所以呢，俺们奥马西的到嘛，来大家一点。找谁啊？讲那边，兄弟来就呗，奶奶来就呗。哎，罗的，好个可以，好个。兄弟，我西部那边不好过，现在到北大边边来，哎。好。给马嘎罗铺土堆的家。哦，来呀来呀来呀！我不悠悠的讲了，石头堆的喏。石头堆嘛喏。讲来的都大，喏，里边嘛呢，快比石多了，钱了。我怕的我。好，刚来的球哥。刚来。给，四十里呗，别喏。阿妈搞到四十里吧，别喏。跟人里那孙子咩没，好的别喏。大提婆的，过龙啊，都摘了，都过来，也比着，都过来。都有少呢，不会的呀，喏，地震来也，就那路，啊，地震来我接到了，过路没批吧，现在嘛这个高架的，谁家这个，奥松阳里的 ，OK， 过一夜不是一喏，没晓得，打了你过的也面牛嘞，打没三百双也比比，有打说半零说，就那来天嘛着，问一路一下的比，再的报上一路一下的喏。
ซิมิรัวซอเลเตียวละบาเดมาน้อกก็บอซี่เดียวตองนี่บาเนาะกูลงพี่ตองเดียวน่ะကျွန်တော်အလိုတောင်းလို့ရရင်တော့ကျွန်တော်တော့ဝယူကြည့်ရအဲ့လေကိုလုံးမတင်ထားပြီကောင်းပါတယ်ကျွန်တော်ရဲ့ပေးလိုက်ကတော့ကြိုက်တယ်လို့ဝင်ရေးလို့ရတယ်ဗျာမဆဲမဆိုရင်ရပြီနော်ပြီးရင်ကျွန်တော်မေးပေးမယ်ဒီပွဲကဘာလို့လဲဆိုတော့ကိုလုံးကိုယ်တိုင်ခတ်ချင်လို့သူကိုယ်တိုင်ရေးပြီးတော့သူကိုယ်တိုင်တွေးသူကိုယ်တိုင်ကစားတဲ့ဒီဇလန်းကကိုလုံရဲ့ဇလန်းဖြစ်တဲ့အတွက်ကျွန်တော်ပြီးကိုလုံကိုထဲ့ပဲမေးပေးမယ်ဗျာနော်တကယ်လို့ပြိသက်တွေထဲမှာစိတ်မရှင်းဘူးဆိုရင်ကျွန်တော်ကလည်းထဲ့သမားဆိုတော့ထဲ့ပဲကြိုက်တယ်ကျွန်တော်မရက်နိုင်ဘူးကိုသေးအာကိုပိုကြီးဟာဘာလဲဒီကဟုတ်ကြရလားကဲမြင်တဲ့အတိုင်းပဲဗျာမြင်တဲ့အတိုင်းပဲအမတ်သားလို့ဝနာတော့အမတ်သားလို့ပါတဲ့ကရင်လေးနဲ့လည်းမရဘူးလေ။ဟုတ်ကဲ့။ကိုလုံကကြတော့ तू ကဘယ်ကွင်းပဲဖြစ်ဖြစ်ဗျ။ तू မစော့ဘူးသေးမရဘူးသေးတဲ့ကွင်းဆိုရင် तू ကစော့လိုက်ရမှကျေနပ်တဲ့လူသားမျိုးပါနော်။ဘလောက်ကုန်ကုန်ကတော့ယူစော့အောင်ကြည့်ပါ။ဟုတ်ပါတယ်။ဥကျော်ပြောတဲ့အတိုင်းပါပဲနော်။ဝါသနာပေါ့ကျင်းလုံးတားဟုတ်ကြည့်တာဟုတ်ကဲ့ပါကဲအတုဒချုပ်စားပြီးဝေးသွားတာဖြစ်တဲ့တော့93ပါဦးစားပျော်နေတာဦးစားတော့ပျော်ယုံမဲရမယ်ရောလောလောဆယ်အနိုင်မရသေးဘူးကြိုးစားနေသေးပါကဲ103ပါကျောင်းသားမင်းတို့နှစ်ယောက်ကဘယ်သူကဆရာဘယ်သူကတပည့်လားတဲ့ဘာတထဲကဘူးစားပြီးလို့နေတာကောင်းသားရဲ့တိုင်းသားတောင်းသားရဲ့သာဝရတပည့်ကျော်ကြီးလားဟာမဟုတ်တော့ဘူးဒီပွဲကြီးကတော့ကောင်းပါနဲ့ဝနာရဲ့နော်တက်ချင်းကတော့တူတာဘလော့ကကျွန်တော်တို့လဝါးကြီးနဲ့အုပ်ထားတဲ့အတိုင်းပဲဗျာနော်ကိုဘူကြီးကတော့ဒိုင်းကိုသွားပြီးစားနေသေးတယ်နော်ကျွန်တော်3တန်းပါနော်ဟောကောင်းတယ်ကွာအဲ့ချုပ်ကတော့လေးစားပါတယ်အိုးကောင်းလိုက်တဲ့သူတာ4တန်းပါဗျာအမှတ်ကတော့မဖြစ်နိုင်တာကြီးကိုတဲ့ခတ်တယ်ကိုလုံကတဲ့ဟုတ်ပါတယ်ကိုလုံစော့တာဒီပွဲက9500ပါပဲနော်အဲ့ဒါအောင်မှာကိုလုံက3000ထည့်တယ်သူတာတို့ဒါဘောစီးတွေတစ်တိုက်က2000ပဲထည့်တယ်နော်ဒါတော့ကိုလုံရဲ့ကစားခြင်းနဲ့စိတ်နဲ့ပဲကစားသွားတာဖြစ်တယ်ဗျနော်အဲ့ဒါကြောင့်လွတ်လပ်စွာဝေးရင်ဝင်ရေးလို့ရတယ်ဗျကျွန်တော်ပေးတယ်မှာတော့ဒါလှုပ်ပွဲတွေထုတ်ဆွဲတွေဒုတ်ဆွဲတွေကိုတော့ပြောဆိုလို့ရပါတယ်နော်ကျွန်တော်ကလည်းလူကြီးမင်းတို့ရေးတဲ့အတိုင်းကိုကျွန်တော်လည်းဖတ်ပြပေးမှာပဲဗျနော်အောက်မှာလည်းကျွန်တော်တို့ကစားသမားကြီးတွေလည်းရှိတယ်ကစားသမားတစ်သေးလေးတွေလည်းရှိတယ်ကစားသမားပုစီယောက်လေးတွေလည်းရှိတယ်ကစားသမားတိုးရိုင်ကြီးတွေလည်းရှိတယ်เนาะကျွန်တော်ကတော့ဖတ်ပေးမယ်ဟောအားရကြီးကောင်းလို့ပါတယ်ဘုဒ္ဓဘာကိုဆဲတာဆဲလို့ရတယ်ညီဘာမျိုးကိုကြီးအမှတ်ဘလောက်လဲဗျကဲအမှတ်ကဖိုးလက်ပါเนาะကိုဘိုကြီးခေါင်းနဲ့ပဲတင်ပေးလိုက်ပြီဘလောက်ထပ်မိပြန်ပြီဗျာเนาะဖိုက်လက်ပါအမှတ်ကတော့ကိုဘိုကြီးတော့ချင်းထောင်နေမှားလာတော့အကြောင်းသားတော့ဂျိုးတွေပေးနေပြီနော်ဒီကောင်ကြီးကြည်ထားမွဲဟုံးပါတယ်ကဲကိုဘိုကြီးစားပေးပြီနော်ကောင်းပါလေသူတာဒီဘွေးတွေတော့ကျွန်တော်ရှော့တွက်ရင်ရောတွက်ပါခံရမယ်ဗျဖိုက်လက်ပါနော်ငါ50ဆော့မလားအများကြီးတို့ရက်ဆက်တာဟုတ်ကဲ့ပြောပါမပြီးတော့မယ်ရဒီစီနဲ့ဒါမှလည်းပဲကြည့်ရငါကိုယ်တည်းလည်းကားများတယ်ဟုတ်ဟုတ်ကဲ့ခဏစောင့်ဦးလေညီကွာလိုင်းလွင့်နေတာအဆန်ကိစ္စဆိုရင်တော့စိတ်ချပါနော်ဘူဘူဤမနေထားနေဗျခေါင်းမာနေတန်းဖိုက်ပါအမှတ်ကတော့လက်စစ်ပါတဲ့ဘိုးကြီးထိုးထားပြီးဘယ်လိုင်းနေကို
ตุฎะเตลาแกบีก้องมาเด้กิโลชิดออกมามูยัวนี่บีดีมาแลเนเน่တော့ตีนไดดิตัดนี่เลยเปียเนาะဒါမရွာသေးတာတော့ကျေးဇူးတင်နေမိုးအောင်လာတာကိုလည်းကျေးဇူးတင်ပါတယ်ဘာလို့လဲဆိုကျွန်တော်တို့ဖုံးလေးတွေအရင်မပူတော့ဘူးဗျာကဲစစ်တန်းဗျာနော်ကဲကျွန်တော်တို့ကိုဘိုးကြီးတို့ကတော့ဟာကနေဟင်ကနေကိုအမတ်တွေတောက်လျှောက်ပေးလိုက်ရတာဖြစ်တဲ့အတွက်စစ်တန်းပါနော်7 7 7လားစစ်မို့လား7 7လားဩ7တန်းဗျာဟာဖက်ပေါက်ပြန်ပြီအဲ့တန်းမှာကဲစာပင်ကဟိုဘက်ကအဖွင့်ဒီဘက်ကရိုးရိုးဆိုတော့စာပင်မပေါက်ရင်ဝဲရှိန်ကြာတာနဲ့မြကြောက်ရတယ်ဗျာနော်ကဲအဲ့တန်းမှာနော်ဘာမစိုးဖြစ်သွားနိုင်ပါလေဗျာစာပင်အားကြကွာတယ်ဗျကျွန်တော်တို့ချင်းထောင်နေရစအဲ့ဒါလေးဆိုလစ်ဝါမယ်เนาะကျွန်တော်တို့ဝေဝေဝေမင်းတို့မနေ့ညနေကောင်းဖယ်ကောင်းဆောင်းနေရှိတယ်ဒီဝေဖေးစာပင်ချိန်လက်အိတ်အမကလက်အိတ်ဖြစ်သွားတယ်เนาะကျွန်တော်တို့အိတ်ကောင်းတယ်ဗျို့ကောင်းပါတယ်ဗျာနော်ဒီဘွေးကတော့ចောင်းသားတော့អូទីတဲ့ទីကိုកសាသွားមែនអេញនេះပြောហ៎ហូបបាត់មកមិនដេតាយូកែ9តានဖြစ်သွားពីဗျာเนาะတူတာစားပြင်းเนาะကျွန်တော်တို့ပိုက်တိုးသွားတာဖြစ်တဲ့အတွက်တန်းနိုင်မှာတန်းနိုင်မှာဗျာเนาะဒီဘွဲအကြောင်းသားတော့ OT တဲ့အထိကိုကစားသွားမယ်လို့ကိုလုံးကိုပြောပေးပါဟုတ်ကဲ့ပါเนาะဒီဘွဲตุฎะก้องไล่เลยเนาะตุฎะแล้วก้องหมอย่องตะลงเลยเปียมาเช็ดแท้ขัดหลุเปียวไปเสร็จล่ะไม่ดีอยู่เด้ถ้าเราเจอตู้ใจกูใจไปเสร็จตัวแล้วเปียดีบัดมาจะเลยกูโบยชิ้นถองเนี่ยกูโบยซาเป้ไปตะหยอกไปโทรมาซะแล้วเลยไอ้หลุผิดตัวจียงจองชิ้นเตชิ้นเสเลยอ่ะแกละออตั้วไปเปียเนาะดีบัดมาก็အကုန်လုံးကျွန်တော်တို့တီးခွက်တွေပြတ်သွားခဲ့ပြတယောက်နဲ့တယောက်ယုံကြည်မှုအားတွေနည်းသွားခဲ့နော်ဒီမှာစကားပြအများကုန်ပြီဘဝတုဒ္ဒချုပ်ကလည်းကဲတောက်လျှောက်ပေါက်တာဖြစ်တဲ့တော့အလဲမန်းတန်းပါကဲကျွန်တော်ပြောသလိုပဲဗျာပိုက်ကနေနာရောဘဘကတုဒ္ဒစာဖိတ်ကလည်းမထင်သလိုသွားတာဆိုတော့ဒီဘက်က၃ယောက်ကတော့အနည်းငယ်မြတ်တယောက်နဲ့တယောက်စိတ်လေးတွေခုနေကြတာတွေ့ရတယ်ဗျာကိုဘူကြီးမတင်လိုက်ပြီ။ကောင်းပါတယ်เนาะ။တန်း11မှာเนาะကျွန်တော်တို့ဒီဘွဲကကျွန်တော်တို့ဘေးကြီးလေးမထွက်ပါဘူးဗျာเนาะ။ပရိသတ်တွေဒီဘွဲကိုတမျိုးမြင်မယ်ဆိုရင်ပြောပြတာပါเนาะ။ပရိသတ်တွေလည်းမြင်ပါတယ်ဘယ်သူမှယူထားတာမရှိဘူးဗျ။ယူထားသလို1,000-2,000ပဲရှိတယ်။ကဲ1 all သွားလေဗျသူတရဲ့တက်ချင်းကတော့ဒါစီးနဲ့အနေငယ်များဝေးသွားတာဖြစ်တဲ့တော့11 all ပါနော်ဟုတ်တယ်လို့တိုင်းလောကတွေပျောက်ဆုံးသွားတဲ့အပေါက်မြင်တိုင်းထိုးတဲ့ကလေးရဲ့ကဲမတ်တက်သွားပြီဗျနော် 2-1 ဖြစ်သွားခဲ့ပြီဗျ 2-1 မှာအထူးတန်းကြည့်နေတဲ့ပရိသတ်တွေကတော့အစိတ်တက်နေလောက်ပြီနော်သူတို့ကနာမည်ရှိကစားသမားနင်နာမှာကြောက်လို့ပြောပြတာပါတဲ့အဲကျွန်တော်မတ်နေပြန်ဖတ်ပြီးမယ်နည်းနည်းမတ်နေရစိတ်ဝင်စားစရာဖြစ်သွားပြီနော်ကျွန်တော်ကလည်းကျွန်တော်သိရင်တော့သိသလိုပဲမသိရင်တော့မသိသလိုပဲဗျာပြောစရာရှင်တော့ဒဲပဲချမယ်ဗျာကျောင်းသားဆယ်သွားတာဖြစ်တဲ့တော့အပြော်ခတ်တဲ့ဆိုရင်တောင်မှနိုင်မယ်ဆိုတာသိနေတာပဲလေနာမည်ကြီးကစားသမားတွေကတဲ့ဘာဖြစ်တယ်ဆိုရင်နာမည်ကြီးကစားသမားတွေ
နာမီပြက်တာဘောရဝနာနဲ့ကြောင်းသားမစော့တင့်ဘူးတဲ့နှစ်သုံးတဲ့ဟောဟုတ်ကဲ့ပါနော်သူတို့ကနာမီရှိကစားသမားနိနာမှာကြောက်လို့ပြောပြတာပါတဲ့ဘယ်သူဖန်မဟုတ်ပါဘူးတဲ့ကပလူးဖန်ပါတဲ့ဩကပလူးရဲ့ခြေရသုံးသောဇနီးလေးဖြစ်မှာပါနော်ဟုတ်ကဲ့ပါညီမလေးနော်ညီမလေးကကပလူးရဲ့အမျိုးသမီးဆိုတော့ကပလူးဖန်ပေါ့လို့ဒီပွဲကတော့ဘယ်သူမှမစွဲလောက်ဘူးတဲ့ဟုတ်တယ်ဘောစီကိုတက်ချိုဒီပွဲကကြီးမရှိဘူးပြရှိတာတလို့ကျွန်တော်စီမှာ2000ပဲတက်တယ်နော်ကိုဘိုးကြီးចောင်းသားဆိုရင်တောင်မရဘူးတဲ့ကိုဘိုးကြီးနဲ့ចောင်းသားနဲ့ဟိုဘက်နှစ်နဲ့ဆိုတော့အမှန်တိုင်းကျွန်တော်အမြင်ကိုသုံးသပ်ရမယ်ဆိုရင်တော့မလွယ်ပါဘူးပြဘာကြောင့်မလွယ်တာတော့ဆိုတော့ဟိုဘက်မှာကတုဒ္ဒချုပ်စားပြီးရှိနေလို့ပါဒီဘက်မှာကကိုဘိုးကြီးကချုပ်ကိုကြအဲ့လောက်မနိုင်ဘူးပြနော်ခွင်းပါဝါတွေဘာတွေတော့သူနိုင်တယ်ချုပ်စားပြီးကိုဘိုးကြီးအဲ့လောက်မနိုင်ဘူးပြနော်နှစ်နှစ်ဆိုရင်တော့လုံးဝကျင်းဒီပေါ့ရေလို့တက်ပြောလို့မရပါဘူးပြန်တော့တွေ့လာအဲ့မှာကျွန်တော်တို့တုဒ္ဒစာပိကဝနာတို့ဒီမှာចောင်းသားတို့တောင်မှနည်းနည်းတိုင်ပတ်ခြင်းနေဗျစပိအပြင်းနဲ့လေပတ်မှုအာနှုံများနေကျွန်တော်တို့အဲ့အတွက်ကနှစ်နှစ်ကတော့ကျွန်တော်အမြင်ပါနော်မဖြစ်နိုင်ပါဘူးဗျရုပ်ဆိုးသွားတာကနှစ်နှစ်ပွဲဩဟုတ်ကဲ့ပါကိုသက်ချွေကြောပြောပြထောက်ရှုပြီးတော့နော်ဟွာလို့လို့ရတယ်ဗျနော်ဘယ်လိုမျိုးမြင်လဲဆိုတာတွေပရိသတ်တွေရဲ့အမြင်ကိုကျွန်တော်လိုက်ထဲမှာပွင့်လင်းရိုးသားစွာနဲ့ဝင်ရေးလို့ရတယ်ရေးရင်ကျွန်တော်ဖတ်မှာပဲဒါပဲဟုတ်တယ်ကိုတို့ဘယ်ကစားမှဘလို့စော့တယ်တို့ပါတို့လဲရေးပါကြိုက်တယ်လို့ရေးရေးရင်ကျွန်တော်ဖတ်ပေးမယ်ဒါမဲ့ကိုရေးတဲ့စာကိုကိုတာဝန်ယူနိုင်တယ်ကျွန်တော်လည်းကျွန်တော်ပြောတဲ့စကားကိုကျွန်တော်တာဝန်ယူနိုင်တယ်ဗျဒါပဲရှိပါတယ်နော်ကျွန်တော်ကတော့ချဘလို့နေနေကိုထင်ရင်တော့ရေးဒါပေမဲ့ကိုရှင်းနိုင်ရမယ်ကိုစကားကိုပေါ့နော်အဲ့လိုမျိုးပေါ့စလေးမတ်မာတဲ့ဘေးကံထုတ်တယ်တဲ့တိတာလွန်တယ်တဲ့ပြီးတော့တင်းမခတ်ဘူးတဲ့မရှုံးရှုံးအောင်ခတ်တာပါတဲ့ဟာမိုက်ပြီကွာစားလေရတော့ရေးလို့ရတယ်ကိုကြီးကြိုက်တယ်လို့လှုပ်လှုပ်လှက်ရေးရေးရင်ကျွန်တော်ဖတ်မှာပဲအောက်မှာလည်းကစားသမားတွေအများကြီးရှိတယ်ဘေးမှာလည်းကစားသမားတွေအများကြီးရှိတယ်ကြိုက်တယ်လို့ရေးပါနော်ဟယ်လိုပြောပါညီလေးကျောင်းသားဘွဲ့ညီလေးရေဟုတ်ဟုတ်ဘလောက်လဲဟုတ်ဝမ်းလားဟောဒီကိုကြီးဟုတ်ဘလောက်လဲအမှတ်ကဟုတ်ပါတယ်တိုင်းတိုင်းကိုကြီးဟောဟုတ်တူးတယ်ဟုတ်တူးတယ်အမှတ်ကတူးဟုတ်ပေါ့အခုကတူတာတို့စားပြစ်ဆိုတော့ကိုဘိုးကြီးတို့ကဟုတ်ဗျတူတာတို့ကတူးပါဝနာကဲသွားပြန်ပြီတွေ့လားတူတာစားပြစ်ကိုအဲ့လိုမျိုးဖမ်းဖို့ကတကယ်မလွယ်ဘူးဗျเนาะဂျူးစင်းသွားခဲ့ပြီเนาะဂျူးစင်းသွားပြီဗျเนาะဟုတ်ကဲ့ဘောစီရေကျေးဇူးပါနော်ဒါတော့ကျွန်တော်တို့ဘောစီတိုင်းလောကရဲ့ထိုင်းနိုင်ငံမှာဒါကစားသမားတော်တော်များများကိုသူစီမှာလဲဒါမွေးထုတ်ခဲ့တဲ့ဘောစီတယောက်ဖြစ်တယ်ဗျာနော်အဲ့ကိုတက်ချူဆိုတာကတော့သူကတော့သူပြောတဲ့စကားသူတာဝန်ယူတယ်ချင်းရဲတယ်ဗောနော်အဲ့လိုမျိုးပဲကြိုက်တယ်ဗျကျွန်တော်ကလည်းကျွန်တော်ကတော့ဖတ်မှာပဲရေးတဲ့လူရှိရင်ဘိုးဘိုးကြီးဒူးနဲ့ဖမ်းတယ်ဝင်နဲ့တဲတယ်ကျောင်းသားကောင်းပါတယ်ကျောင်းသားက39ကွင်းမှာအဖိုင်အနိုင်မြန်မာနိုင်ငံတနိုင်ငံလုံးရပထမဆုရထားတာမိနေကြသလားကဲရန်ဒီဖြစ်ကုန်ပြီနော်ဟူစားတော့ဂျူးစင်းသွားတဲ့အတွက်ရန်ဒီဖြစ်ကုန်ရမကျောင်းသားနဲ့ကိုဘိုးကြီးတော့ထုံးစံတိုင်းပဲမမရန်နေဖြစ်ခေါ်ပြီလို့လက်အောင်ဆင်းသွားတယ်ဗျဒါပေမဲ့ကျွန်တော်ပြောသလိုပဲတူတာစာဖြစ်ကလည်းတော်တော်ဖမ်းဖို့မလွယ်ဘူးဗျာเนาะကျွန်တော်တို့ဟာတော့လိုက်လို့ငါစကားကိုချင်းပြီးရောမြို့ကပြောတာကမြို့ကပြောတာမြို့ကမင်းမားတဲ့ကြောင်းကတော့ဗျာအခုလောကမှာမားပါလားအောင်မျိုးဦးလှုပ်ပွဲဆော့တာလဲထဲ့ပြောအောင်ဟာတဲ့ဟုတ်ကဲ့လှုပ်ပွဲဆိုရင်ကိုတို့ဝင်ရေးလိုက်ပါဗျာနော်အဲ့မင်းမသက်ပိတ်တာလေဟုတ်တာကိုတို့ဘယ်ပွဲလှုပ်ပွဲလဲပေါ့ဘာနေတာလဲမင်းတို့နေတာဟုတ်တယ်မင်းတို့နေတာရှိတယ်နော်နေတာမင်းတို့ကောင်းတာကဲဝင်ရေးလို့ရတယ်ဗျာကြိုက်တဲ့မှန်နေနော်ကြိုက်တယ်လို့တော့ဆိုးတယ်ကဲအမလက်ဩဗျာနော်အဲဟယ်လိုခေါ်ဦးဗျာပြေးကြည့်ရ
ဘေးကြီးမေးမနေနဲ့လို့ဒီမှာကိုလူတွေရန်နေတော်ဖြစ်ကုန်ပြီဟိုမှာကျောင်းသားနဲ့ကျောင်းသားနဲ့ဘူကြီးနဲ့ဝနာအဲလို့ဟုတ်ကဲ့ဘောစီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျေးဇူးပါဘောစီကဲဝမ်းလပ်ပါဗျနော်ကြားတယ်ဗျာနော်ကျွန်တော်တို့ရတယ်လူတို့အနေဖြစ်တယ်စားမဲ့လေးပဲတတ်တာဒီဘွဲတုဒ္ဒနိုင်မယ်ကြည်လာတဲ့တက်တန်းနဲ့ဟုတ်ကဲ့ပါတုဒ္ဒနိုင်မှာပါရှင့်တယ်ဟုတ်ကဲ့ထပ်ဝေဝေလိုင်းဝနာတလုံးထုတ်ထားပြီကိုဘိုးကြီးလိုက်တင်ထားသေးတယ်ကောင်းပါတယ်ဟုတ်တယ်ဗျကိုဘိုးကြီးပြောတယ်ပြောစရာလောလောဆယ်သူတို့ဖက်စဖောတွေတော်တော်မားကြအကူကလည်း39ကပွဲကိုသူပြောနေတာတဲ့တေချာဖတ်အောင်အကူလေ။ဩဟုတ်ကဲ့ပါနော်။မဟုတ်ဘူးပြမန်းနေလဲမြန်နေညီမကြီးအဲ့ဒါကြောင့်တမျိုးတော့မထင်ပါနဲ့။ဘယ်သူပွဲပဲဖြစ်ဖြစ်ပါတကယ်လို့ပြိသက်နေနေနဲ့မရှင်းတဲ့ပွဲတွေရှိတယ်ဆိုရင်ကျွန်တော်လိုက်မှာကြိုက်တယ်လို့ဝင်ရေးလို့ရတယ်။ဝင်ပြောလို့ရတယ်။ကျွန်တော်တော့ဖတ်မှာပဲဘေးမှာကစားသမားကြီးတွေလည်းရှိတယ်ကစားသမားသေးလေးတွေလည်းရှိတယ်။ဒါမဲ့ကိုရေးတဲ့စာကိုကိုတာဝန်ယူနိုင်ရတယ်။ကျွန်တော်လည်းကျွန်တော်ပြောတာမှားသွားခဲ့ရင်ကျွန်တော်တာဝန်ယူမယ်ဗျနော်။တရုတ်ဆောင်ကောင်းတယ်နော်အကယ်ဒမီပေးရမယ်လို့ရုပ်ရှင်ရိုက်နေကြသည်တဲ့ဟုတ်ကဲ့ပါနော်အမတ်ကလက်တူးပါနော်ကျွန်တော်ကျောင်းသားကတော့ကြေးခေါ်ပြီးတော့အမတ်တွေပေးပြီးကစားတာသူ့ရဲ့ပုံစံပေါ့နော်ဒါပေမဲ့ဟောပါလောက်ပွဲမဟုတ်ပါဘူးတဲ့ဟုတ်ကဲ့ပါဒါတော့ကိုယ့်ရဲ့အမြင်နဲ့အမြင်တွေမှာဝင်ရေးလို့ရတယ်ဗျာနော်တတော်ကြီးဘာကြောင့်လဲဒီလောက်စကားများနေကြလဲဒီလောက်တည်းအရင်ညကပွဲတွေတတော်ကြီးကောင်းတယ်တပွဲခတ်ပြီးရင်နောက်ပွဲမခတ်နိုင်တော့ဟုတ်ကဲ့ဗျာနော်ကိုသက်ချိုမင်္ဂလာပါနော်ဒါကောင်းတဲ့ချိန်ညတော့ကောင်းတယ်လို့အားမပေးပဲနဲ့ဟုတ်လားအစ်ဘဝိုင်းပြောတာဘူးပြောင်တော့လက်သုံးကောင်းတော့ตาตาจีတို့ဖုံးဆက်မေးအုံးမယ်ဗျာတဲ့ဟုတ်ကဲ့ပါမေးပါမြန်းပါစုံစမ်းပါလို့เนาะမိန်ကလေးမတ်ဆိုအသေးဖတ်တယ်เนาะတဲ့ဟာအဲ့လိုမဟုတ်ပါဘူးလို့တော်ဆိုးနေအမကတော့ point လက်ပါ point လက်ဖြစ်သွားပါ ई เนาะအခုကတနေကုန်ခတ်နေတယ်ဟာတဲ့ဟုတ်ကဲ့ဘောစီရေเนาะအားလုံးကကဲပွဲတော့ပြီးဆုံးသွားပြီမင်းကြောင့်မင်းကြောင့်ပြဿနာတက်တာတဲ့တော်ဆိုးနေဟိုမှာဗျကိုဘိုးကြီးကတော့စကားလည်းမပြောတော့ဗျအကြောင်းသားတို့တော့သူပြီးတာနဲ့တန်းသွားဟိုမှာတူတာတော့ချင်းမပြန်ဆက်နေတယ်ဗျနော်ကဲဒီပွဲကတော့ဒီပွဲကိုလောက်ပွဲပြောတာမဟုတ်ပါဘူးတဲ့အဲ့တော့ကကျွန်တော်ကိုလုံးကိုသွားမေးစရာအကြောင်းမရှိတော့ပါဘူးနော်တကယ်လို့စိတ်ထဲမှာမတန့်ဘူးဆိုရေးလာလို့ရကျွန်တော်ဒဲအမေးပေးမယ်နော်ပရိသတ်တွေရောတခြားပွဲတွေလည်းတကယ်လို့စိတ်မတန့်ရေးလို့ရတယ်ကျွန်တော်ကတော့ရေးရင်ဖတ်မှာပဲတကယ်ပြောတာရေးရင်ဖတ်မှာပဲကျွန်တော်ကတော့ရေးနေရင်ဖတ်နေအောင်ပါပဲဒီပွဲတွေကြဘာလို့ဘေးကြီးလည်းမရှိတော့ကျွန်တော်လွတ်လွတ်လပ်လပ်ဖတ်လို့ရကြိုက်တဲ့ကစားသမားကိုရေးကြိုက်တယ်လို့ပြောကျွန်တော်ဖတ်ပေးမှာပဲကောင်းသားနဲ့ကိုဘိုးကြီးဘာဖြစ်တာလဲတဲ့စကားများွားတယ်ညီကိုဘိုးကြီးကတော့ဒီအတိုင်းပဲဗျနိုင်လုံစိတ်တာပြင်းထန်နေဆိုတော့လေကဲအားလုံးပဲသူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့စင်မီရောအေဂျင့်လေးကိုလည်း like and share လဲကျွန်တော်ပေးလို့ like and share ကူညီနဲ့စင်မီရောအေဂျင့်မှလည်းယုံကြည်စိတ်ချစွာနဲ့ကျွန်တော်တို့ဂိမ်းဝင်ကစားလို့ရတယ်ဗျနော်ခုလိုမိုးအေးအေးနဲ့တချင်းအေးအေးလေးတွေနားထောင်ရင်းနဲ့အပြင်းပြေတချင်းတွေနဲ့ဂိမ်းဆော့မယ်ဆိုလဲကျွန်တော်စင်မီရောအေဂျင့်ကမမလေးညီမလေးတွေအရင်ကွယ်မှာနှွေးထွေးစွာနဲ့ကစားလို့ရပါတယ်ကျွန်တော်စင်ပြီးတော့အချင်းကညီမလေးတွေမမတွေရဲ့ရင်ခွင်ကတော့ကိုဖော်ဝေးရဲ့တချင်းလိုပဲเนาะတကားမရှိဒါမရှိပါဘူးဝင်လို့ဝင်ထွက်လို့ထွက်ပါဒီဂိမ်းတွေကလောင်းကစားဂိမ်းဖြစ်တဲ့အတွက်ကျွန်တော်တို့ကို limit လေးနဲ့ကိုစဉ်းစားချင့်ကြင်ပြီးတော့ဒါစော့ဖို့ကိုလည်းကျွန်တော်ဒီနေရာနေကြံပြုတ်ခြင်းပါတယ်အသက် session နဲ့မပြည့်သေးဘူးဆိုရင်တော့ဒီဂိမ်းတွေကိုလည်းမစော့ဖို့ရတော့ဒီနေရာနေမြစ်တာရက်ခန့်ကြောင်းပြန်ကြပေးပါတယ်เนาะကဲလို့ session နဲ့ပြည့်ပြီးသွားတဲ့ညီကိုတွေကတော့မမတွေရဲ့ရင်ခွင်မှာဝင်လို့ဝင်ထွက်လို့ထွက်ပါတကားမရှိဒါမရှိပါဘူးเนาะကျွန်တော်တို့အားလုံးအထူးပဲကျေးဇူးတင်ပါတယ်ဗျာနော်။ဘာလဲကွာလောက်ပွဲတော့မဟုတ်ပါဘူးတဲ့ကိုရန်ကုန်ကကြောင်နေတာတဲ့ဒီလူနဲ့ဘလို့တော့မှန်းနေရလဲ။ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်ဆက်ပွဲကောင်းရင်ကျွန်တော်ထပ်လွှင့်ပေးမယ်ဗျာနော်။အားလုံးပဲဘိုင်ဘိုင်ပါ။